Rock ဆိုရဲကြောက်တုံးကြီးတွေပြုတ်ကြတာလားမြင်ဘူးပါသလားခင်ဗျာမပူပါနဲ့နှစ်30နီးပါးရှိနေပြီဖြစ်တဲ့ Emperor Ban ကအသက်သွင်းပေးပါလိမ့်မယ် Rock ဆိုတော့ကြမ်းနေမယ်ထင်တယ်နော်နည်းနည်းလေးနှုတ်သွားအောင် Guitar Shape နဲ့မြန်မာနိုင်ငံကအဆိုတော်မှလေးအသက်သွင်းပေးပါလိမ့်မယ်ပြင်းနေပြီထင်တယ်ဟစ်ပေါ်ဆိုင်းဆိုင်းခန်းလိုင်ကအသက်သွင်းပေးပါလိမ့်မယ်ဂီတမျိုးသားတွေအားလုံးစုဝင်နေတဲ့ဒီနေရာကြီးမှာရင်ခုန်ပါလေဗျာဘာပဲပြောပြောစင်ကာပူရောက်နေတဲ့မြန်မာတွေအားလုံးလေးစားပါလေလေးစားတဲ့အကြောင်းကြီးကျွန်တော်ပြောပြမယ်။ဘာဖြစ်လဲဆိုတော့ဒီကအားလုံးကအောင်မြင်နေလို့ပဲ။ကျွန်တော်အောင်မြင်ခြင်းနဲ့ပတ်သက်ပြီးတော့ယူဆတာယူဆချက်လေးတစ်ခုကကိုယ်စိတ်ဆန္ဒပြင်းပြနေတဲ့တစ်ခုကိုရအောင်ယူတယ်ဆိုရင်ဒါအောင်မြင်ခြင်းပါပဲ။အဲ့တော့ဒီကပြည်သက်ကြီးကမိုးထဲမှာနေပူပူထဲမှာလက်မှတ်တွေဝယ်ပြီးတော့ဒီနေရာကိုအချိန်ကိုက်ရောက်လာတယ်။မိမိစိတ်ဆန္ဒပြင်းနေတဲ့ဟာကိုရအောင်ယူတဲ့အတွက်အောင်မြင်နေတဲ့သူတွေပါ။ Woo!ကိုကိုကိုလက်ကုပ်တီးလိုက်ပါဦးနောက်တစ်ခုရှိသေးတယ်စင်ကာပူရောက်နေတဲ့မြန်မာတွေအားလုံးအားကြပါလေအားကြတဲ့အကြောင်းကိုကျွန်တော်ပြောပြမယ်ကျွန်တော်တငယ်ချင်းစင်ကာပူမှာရှိတယ်အမှန်တမ်းပြောရမယ်ဆိုရင်သူကအညာသားဗျတော်တော်လေးကိုမဲတယ်စင်ကာပူလဲရောက်ကျွန်တော်လမ်းကြည့်လိုက်တာကိုရီးယားမင်းသားဖြစ်နေတယ်โอเคကျွန်တော်လေပေါ်တာနည်းနည်းများပါပြီဒီကနေ့ဖြော်ပြမှုအာယုံလွှမ်းခြုံမှုအတွက် Emperor Ban နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ပထမဦးဆုံးကိုရဲလေး drama ကိုဖိတ်ခေါ်ပါရမလက်ကုပ်တီးအောင်ပြီးတော့ bass guitarist ကိုမြတ်မို့လက်ခုပ်တီးပါအောင်ဗျာဆက်လက်ပြီးတော့ lead guitarist ကိုစောမျိုးချုပ်ဖြစ်ပါတယ်
Now I'm gonna show love.